အမတစ်ချက်ထိသွားပြီမင်းတဲ့ခွဲတော့ငါချင်းနေစိုးပြခဲ့တာမှတ်မိလားအခုတော့မင်းကောင်းလေးတစ်မျိုးထင်မှဆိုလို့ငါ comment နေအောင်ဖြတ်ပစ်တာအမဲငါလည်းရှက်တင်ပါတယ်မင်းတို့ကနေလဲနေရကောင်းလေးရတော့ပါတယ်မင်းလို့ချင်တဲ့မြောင်ဖြေလဲစီးရများချစ်ခဲ့ရလို့ထင်ပါတယ်ရုပ်ကလေးအောင်ပြောင်းသွားတယ်အဲ့ဒီပြုံးနေတော့ဖြောက်ပါနဲ့ငိုလို့ရင်တော့မင်းဘဲကိုမှုတ်ချင်ငါတောက်မှတကယ်ငေါ့ချောက်ပါနဲ့ဟာငေါ့မလန်သွားပါနဲ့ဟာနေရုံမို့လို့သွားမှာငါချောက်လို့